Germany Usan Motor ga chot lo yi longan phit tin Volkswagen Group ga lagaw no ni ne liet sit ga EV se kwat go a pye wa a tong cha nai mu twa tiyou nai ngan ga ni mai phat tin ne u paw saung yin mu ni a kaung la se mu twa chi ywe tha de lo July 26 yin ni ga pyo cha kai ba de any company ha tiyou liet sit ga company phit tin shang phan ma chini no nai mu ma na american dollar 3900 twin nai chin ne share 4.99 ya kai no ya shi kai ba de တချင်နေမှာပဲအဲ့ဒီကုမ္ပဏီရဲ့ Audi အမှတ်တံဆိပ်ကလည်း၎င်းတို့ရဲ့တရုတ်ဖက်ဆက်ကားကုမ္ပဏီ SAIC နဲ့ရှီဗီတာပူးပေါင်းဆောင်ရွက်မှုထပ်မံတိုးချဲ့မှုအတွက်မဟာပြူဝါများနားလည်မှုစာချုပ်တော်လက်မှတ်ရေးထိုးခဲ့ကြတယ်လို့သိရှိရပါတယ်။ရှောင်းခံတဲ့နည်းပညာဆိုင်ရာမူပေါင်းသဘောတူညီချက်အရတရုတ်နိုင်ငံမှာ2026ခုနှစ်တွင် Volkswagen အမှတ်တံဆိပ်အလယ်လက်အလယ်ဆောင်ပြည့်စုံမော်တော်ကမော်ဒယ်တစ်မျိုးထွက်ရှိလာမှာဖြစ်တယ်လို့သိရှိရပါတယ်ရှင်။